မင်္ဂလာပါရှင် ISP မြန်မာရဲ့ podcast အစီအစဉ်ကနေကြိုဆိုပါရစေ။ပြီးခဲ့တဲ့ February လ 1 ရက်နေ့မှာစစ်အာဏာသိမ်းမှုတစ်နှစ်ပြည့်ခဲ့ပါပြီ။မြန်မာလူထုရဲ့စစ်အာဏာရှင်ဆန့်ကျင်ရေးလှုပ်ရှားမှုတွေကလည်းပုံသဏ္ဍာန်မျိုးစုံနဲ့ဆက်လက်တည်ရှိနေပါတယ်။စစ်အာဏာသိမ်းမှုတစ်နှစ်ပြည့်ပြီးတဲ့နောက်မြန်မာနိုင်ငံရဲ့အခြေအနေကိုအကဲဖြတ်ရမှာချိန်ထိုးသုံးသပ်တဲ့နဲ့ရှုထောင့်သုံးရက်အကြောင်းချင်းရာကိုဒီတစ်ပတ်မှာနားဆင်ရပါမယ်။ မြန်မာဒီမိုကရေစီအသွင်ကူးပြောင်းမှုကိုနောက်ပြန်လှန်ကျစေခဲ့တဲ့စစ်အာဏာသိမ်းမှုဟာ 2022 ခုနှစ် February လ 1 ရက်နေ့မှာတနှစ်ပြည့်ပါတယ်။အာဏာသိမ်းစစ်ကောင်စီကအရေးပေါ်အခြေအနေကြေညာခြင်းကိုနောက်ထပ် 6 လတက်တန်းတိုးခဲ့ပါတယ်။စစ်အာဏာရှင်ဆန့်ကျင်ရေးလူမှုလှုပ်ရှားမှုကပုံစံမျိုးစုံနဲ့ဆက်ရှိနေပြီးအခု February လ 1 ရက်နေ့အတန်းတိတ်တပိတ်ဆင်နွှဲပြီးစန့်ကျင်ကြောင်းပြသရမှာလဲစစ်ကောင်စီဘက်ကကြိုတင်ဖမ်းဆီး ချင်းချောက်အကြက်ကင်မှုတွေရှိတဲ့ကြားကတွန်းဆုံမသွားဘဲနဲ့လူတို့ကပူးပေါင်းပါဝင်ခဲ့ပါတယ်။အာဏာသိမ်းခဲ့တဲ့အဖွဲ့အစည်းပုဂ္ဂိုလ်တွေဟာသူတို့အပေါ်စန့်ကျင်တဲ့တွန်းလှန်ပုံကံမှုမျိုးစုံကိုနိုင်ငံအနှက်ဒေသအများစုမှာရင်ဆိုင်နေရပြီးအာဏာကိုင်ဆွဲအုပ်ချုပ်ခွင့်လည်းအခုထိမရသေးပါဘူး။စစ်အာဏာသိမ်းမှုကြောင့်နိုင်ငံတကာမျက်နှာစာမှာအဖက်ဆယ်လို့မရအောင် ချွတ်ချုံကြားခဲ့ရပြီဖြစ်တယ်လို့ပြည်သူလူထုရဲ့နေတူတူဝါရှင်တန်ရက်တွေရမှုတွေကလည်းစစ်ကောင်စီဘက်ကဖမ်းဆီးနှိပ်စက်တာတွေတိုက်ပွဲတွေနဲ့အတူစစ်ပီးဒုက္ခတွေတိုးပွားလာတာနဲ့အရက်သားတေဆုံးမှုစံချိန်တင်များလာတာစတဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကျပ်အတဲတွေကိုလည်းကြီးစွာရင်ဆိုင်နေရပါတယ်။စစ်အာဏာသိမ်းတစ်နှစ်ပြည့်မြန်မာနိုင်ငံရဲ့အခြေအနေကိုပြန်ကြည့်တဲ့အခါချိန်
ကတလောနိုင်ငံရေးအခင်းအကျင်းပေါ်ဘလို့အပြောင်းလဲရှာလဲဖြစ်စေနိုင်မလဲဆိုတဲ့ရှုမြင်ချက်ပါဒုတိယအချက်ကပလေးယားအသက်တွေပေါ်လာခြင်းကရှင်ရင်ဆွဲနိုင်ငံရေးအခြေအနေပေါ်ဘလို့တက်ရောက်စေမလဲဆိုတာနဲ့တတိယအချက်ကမြန်မာလူအဖွဲ့အစည်းအတွင်းတံမိုးထားမှုစံနှုန်းတွေကဒီအဖြစ်အပျက်တွေနောက်ပိုင်းဘလို့ပြောင်းလဲဖြစ်စေတယ်ဆိုတာဖြစ်ပါတယ်စစ်ကောင်စီဟာပြည်သူအများစုရဲ့ဆန္ဒကိုလျ
ဒါကြောင့်ပထမရှုမြင်ချက်အရာကြည့်ရင်လူလူလိုလားတဲ့နိုင်ငံရေးအခွင့်အရေးပြောင်းလဲဖြစ်စေပါဘူး။စစ်အာဏာရှင်စန့်ကျင်လူလူလှောင်ရှားမှုဘက်ကလည်းစစ်ကောင်စီလုံးဝအုပ်ချုပ်ခွင့်မရစေဖို့အတွက်နီလာပေါင်းစုံသုံးဖိအားပေးမှုဆက်လုပ်နေရဲ့အပြင်လက်နက်ကင်တွန်းလှန်မှုကိုပါအပြုလာကြပါတယ်။ဒါကြောင့် ပထမရှုမြင်ချက်အရာကြည့်ရင်လူလူလိုလားတဲ့နိုင်ငံရေးအခင်းအကျင်းအပြောင်းလဲဖြစ်စေဖို့ရေတိုးမှာမဖြစ်နိုင်သေးပဲရေရှည်မျှော်မြင်ချက်နဲ့ဆက်လုပ်ရအောင်မယ့်အခြေအနေရှိပါတယ်။ဒါပေမဲ့ရေတိုးရလဒ်ထွက်ချင်စောကဲလို့နဲ့တုံ့ပြန်ဆောင်ရွက်ချက်တွေကြောင့်ပြင်းထန်တဲ့နာကျင်မှုတွေအနိုင်အရှုံးတက်တဲ့ကွက်ကွက်ရခြင်းနဲ့ရန်ငါးစီးတွေးခေါ်မှုတွေကတက်ရောက်မှုကြီးမားနေစေဖြစ်ပါတယ်
Yoda Ninue Soya, and Uzi. Vidulado Gozabu Comedy, CRPH Apa Away, PDF, LDF, CDF, KNDF, Sare, Dida Gan Bidu Gawe, Daddy, a Kakanago, Temesin Dabe, Dinanga, Pietanari, Dile Muyana, Mamma Hopabu. Ludaja Sana, Tautamu, Guni, Bay, Gaysariga, Asa, Nanga, Pietana, Pieshemu, a song, Deeply at the day, a Kakanago. Nanganagaba, Diddy Papa, Puelins or Topo, Yosu be Sam your mother, Bilen, I mame. Deedra, a jet a day, Sashi Nibo Mabe. Now, so soon you jaga, Nima look poesy idre, Damo Tamu, no sanine, Lakanjin don't worry, if young lape lavare. Nanga yema, Bumo, no jar de jaswa, Bowen la jenna edu. Along Bowen ye, sore, the board hane, muarari, she then yaw lavare. Lumiozu reja. Bada madu du reja, quaza pine murigo, gang quat show tabi, ke house ne hounigo, don't let pu talure, you sari ha, agang lavare. Anna, they moved the nello at say nego a gay pay amale. A good dem yagere, shumi jet don't ya nebe, taint hojibame.
Jido yala twitchin so kelone, don't be a song yet at it. She she it drap, Sanitiza, bien se nanga ye. Ludup your lane in it, shall look on trouble, bobby nisa nine mare. Baya and nagai me so that don't be a mumyogo, uza baby. Shall let to ego, messenza nae. She she ma a young lay people kake nine mare. Do dia to coop your day. Play out the day at Kankanago. Langanaga a bowing in asu didiga. Watata lomani be, pulins or top up your sovi. A dee limpu bong song your dari lome. Play out the dribagale, dee tini ya on lo song me so ye. Nintai it too gwee, pila nine mare. Dilo senza jemu a nebi. Ho gwee ya ho dane law. Dee gwee ya in dee dane law so re senza je, lo song jemu lo moni. Ye shema a cut jong ya nine mare. Daddy at the coon in it, the man look put a sea drain. Damo tamu sent on in it. Jin don't like namu, young lady nigger. Bonyan do go tiny lo agonata. Young lie, you son it. Look at Jin don't worry. Look put a sea drain. Nina sunshine, and yet dread Jin don't I put lo yabao me. A to the pit, Lurai niba. Young we can samu she it, Nanganamia up here. Can you Jin don't I move drap? Seppi, Joban Jaya on my pipari. A good pajagere, can a hood of the jaha, let a lobby pony, puja a jiba do pia digo, I aspis on point pier, titillil by tabi, a gay tip copyagera pipari. A gulu nado da singer to a jesu de mare. I asp in yamaga ten sunny, mumu dot jangarigo, I asp in yama website male, when I pursue lila ni mare.